လေးစားရောင်စည်းတွေဟာအုံနောက်ကင်ဆာကိုလင်းမြန်စွာစစ်ဆေးနိုင်ပြီးကင်ဆာဖြစ်ပွားရတဲ့တ िश ူဘလောက်ဖယ်ထုတ်ပြရမယ်ဆိုတာကိုဆုံးဖြတ်ရမှာအခုညီပေးနိုင်တဲ့လူလေးလာတွေ့ရှိမှုတွေရဲ့အရာသိရပါတယ်တ िश ူဖယ်ထုတ်မှုနယ်လွန်ရင်ကင်ဆာပြန်လည်ဖြစ်ပွားစေနိုင်တယ်လို့များလွန်လင်းလည်းချိုးယွင်းမှုတွေဖြစ်စေနိုင်တဲ့အတွက်တ िश ူဘလောက်ထုတ်ပြတင်နေဆိုတာဟာခက်ခဲတဲ့ဆ
ူတို့ပူပေါင်းပြီးလူနာ360ကိုစံသက်ခဲ့ကြပါတယ်နောက်တစ်ဆင့်အနေနဲ့စေယုံစည်းကမ်းတွေမှာအပြည့်အဝစမ်းသပ်မှုတွေလုံဆောင်သွားမှာဖြစ်တယ်လို့လည်းသိရပါတယ်။သူသည်သနာပညာရှင်တဦးဖြစ်တဲ့ဒေါက်တာဒနီယယ်အော်ရီဂန်နာက brain cancer ဆိုတာတိတ်တခုလို့ပဲအလယ်ဦးသိနိုင်ပေမဲ့အဆုံးဖြားတွေကိုသိဖို့တော့တော်တော်ခက်ပါတယ်လို့ပြောကြားသွားခဲ့ပါတယ်။ဝီကင်ဆာတွေလို့အခြားကင်ဆာတွေမှာကင်ဆာဖြစ်ပွားတဲ့ tissue အနားတစ်ဝိုက်ကိုဖယ်ထုတ်ရမှာပြဿနာမရှိပေမဲ့အုံနောက်ထဲက tissue တွေကတော့အတိအကျထုတ်ယူဖို့ရည်ကြီးရဲ့အတွက်ဘယ်လောက်ဖယ်ထုတ်ရမယ်ဆိုတာကိုသိဖို့လိုအပ်တယ်လို့ BBC သတင်းဌာနကဖော်ပြသွားပါတယ်။ကျွန်မအီမိုပါ